ချစ်ဆက်ရှင်မျိုးဆက်ចောင်းသားများအဖွဲ့ရဲ့ပွင့်လင်းလူဖွဲ့စည်းပေါ်ပေါက်ရေးပသိမ်မြို့ခေါ်ပြောပွဲခရီးစဉ်ကိုအာဏာပိုင်တွေကပိတ်ပင်တားမြစ်ခဲ့ပါတယ်။ဒီအကြောင်းအသေးစိတ်ကို RFA အဖွဲ့သားကိုချေရတင်ပြပေးမှာပါရှင်။ကိုမင်းကိုနိုင်ကိုကိုကြီးတို့ဦးဆောင်တဲ့ချစ်ဆက်ရှင်မျိုးဆက်ចောင်းသားများအဖွဲ့ဟာအေရဝတီတိုင်းပသိမ်မြို့ကိုငင်းချိုင်းနဲ့ပွင့်လင်းလူဖွဲ့စည်းခေါ်ပြောပွဲခရီးစဉ်စနေနေ့ကတွားရောက်ခဲ့ပါတယ်။ပသိမ်မြို့မှာကျင်းပမယ့်ခေါ်ပြောပွဲကိုရောင်းမြចောင်းတိုင်းမှာကျင်းပဖို့စီစဉ်ခဲ့ပေမဲ့ပသိမ်မြို့အုပ်ချုပ်ရေးတာဝန်ရှိသူတွေကမြောင်းမြကျောင်းတိုက်ဆရာတော်ကိုဖိအားပေးတဲ့အတွက်မူလအစီအစဉ်ကိုဖျက်ခဲ့ရပြီးပသိမ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးခန်းမှာပဲဟောပြောပွဲကိုစီစဉ်ခဲ့ရပါမယ်။88မျိုးဆက်ကျောင်းသားကောင်းဆောင်တွေကပသိမ်လူထုနဲ့အတူနေပြင်းပြင်းနေ့လယ်12နာရီလောက်မှာမြောင်းမြကျောင်းတိုက်ကနေပသိမ် NLD ရုံးရှိရာကိုလမ်းလျှောက်ခဲ့ကြပါတယ်။အဲ့ဒီနောက်မှာတော့ဟောပြောပွဲကိုစတင်ခဲ့ပါတယ်ခင်ဗျာ။အင်ဂျီကိုလက်တော်ကိုခေါက်လာပါတော့။ပဲမျိုးမှမခောက်ဘူးလား။အဲ့ဒါပသိန်းကတော့ခောက်ကောခောက်မှာမဟုတ်ရှိဘူး။ပူလာလည်းပါတယ်။ကျွန်တော်တို့ဘုရင်တားတဲ့မျိုးချက်ကအကြောက်တရားချင်းစီရေးပါ။အကြောက်တရားကြီးပတ်တော်ပြီးတော့တတ်တည်ရှိကြပါဦး။အဲ့ဒီဘက်ကတော့ပရမတော်ကတော့ရိုးရိုးသွားသွားပဲဝန်ခံမှမယ်။ပတိမျိုးရပြည်သူတွေအကြောက်တရားကင်းအောင်ဆိုပြီးတော့ကျွန်တော်တို့ကြိုးစားမယ်လို့သာတာ။ဒါနဲ့တကယ်တကယ်ကျတော့မျိုးသူမျိုးသားပြည်သူတွေကမကြောက်ပဲနဲ့အာဏာပိုင်သူကကြောက်တယ်လို့ပြောရပါတယ်။လောကကြီးမှာသာမန်ပြည်သူတွေကကြောက်နေရတယ်ဆိုတာတော့မဆိုင်ဘူးပေါ့ဗျာ။အာနာရှိတဲ့သူတို့ကဟောဘောရောအမျိုးမျိုးဖန်ပြီးချဲ့တယ်သွားနိုင်တဲ့အခါကျတော့မကြောက်ချင်လည်းကြောက်ပြရတဲ့အပိုင်းမှာရှိတာပေါ့။ဒါအာနာလည်းရှိတယ်။ကြောက်လည်းကြောက်တယ်ဆိုရင်တော့တိတ်တာရီအဲ့လိုလေတစ်ခုခုမဟုတ်တာတော့ပါတော့ပဲ။မူလကအားလုံးသိတဲ့အတိုင်းအမတားလူပိတ်တဲ့တိုင်တယ်ဝေါ်ဝေါ်လည်းရှိရဲ့နေရင်ကမှခါမနဲ့တတ်တတ်ရရပေါ့။အမောတာကူအောင်လားအိန္ဒိယရရကျင်းပလို့ရနိုင်မှာဟောဒီမျိုးကစေတနာထားပြီးတော့မြောင်းမြကျောင်းမှာစီစီထားပါသေးတယ်အချို့အချို့သောအုပ်ချုပ်ရေးရန်ကြားကဖိအားပေးတဲ့အခါမှာကျွန်တော်တို့လမ်းကိုမလျှောက်ဆန်းနဲ့လျှောက်ဆက်ရတယ်အဲ့လိုဖြစ်လာတာအားလုံးပါအဲ့ဒီအုပ်ချုပ်ရေးကဒီတိုးပို့လိုက်လို့ရောက်လာတဲ့အခြေအနေလည်းဖြစ်တယ်သိလို့အလို့ရှိရင်ကိုစိုးနိုင်လို့ပတိန်သားတော်မှာအသက်ပေးရနေတာပဲကျွန်တော်တို့ဒီနေ့နေပူတာတော့ခံနိုင်တယ်မဟုတ်လားအကျိုးမဲ့လူတော်မရှိအောင်ပါတို့ချင်းချောက်ထားမယ်ဆိုတဲ့အသိလောင်းနဲ့အဲ့ဒါကိုနိုင်ငံရေးလို့ထင်နေရင်တော့အပါကြီးပါလိမ့်မယ်နောက်ကွာချင်းချောက်ရဲ့ခရဒါရီကျွန်တော်တို့ကိုတိုက်လိုက်လာတဲ့ချင်းချောက်မင်းတို့အဲ့ဒီလိုမတော်နဲ့တော်ရဖမ်းအရေးယူတဲ့တိုက်လိုက်တာပြောအဲ့ဒါလိုဘယ်နဲ့ကျွန်တော်တို့ခဏခဏကြုံရတာကျွန်တော်တို့မိသားစုရဲ့အချုပ်နေရင်မိသားစုရဲ့စီမံရေးဒုမှုရေးကိုနှောက်ယှက်တာချင်းချောက်တာဖြစ်မှာလို့ပြီးခဲ့တဲ့အခါဖမ်းမခံရပြန်ပါအင်္ဂါလေဘယ်သူမှမသိဘယ်ဝန်မှမသိအဲ့ဒီအင်ဂျင်နီယာလိုက်ပြရပြီချင်းချောက်ဒီလူတွေနဲ့ဘယ်လိုသိတာလဲဘာကြောင့်ပါတာလဲဘယ်တော့ကြာကြာနေပါလဲအရင်မင်းရောက်ဖမ်းရတာကတော့ပေါ်ပြီးတော့အဲ့ဒီအင်ဂျင်ကိုတော့ချင်းချောက်ချင်းချောက်တော့ကျွန်တော်တို့က6လပါတယ်ဆိုရင်2လ3လလောက်နဲ့အင်ဂျင်အားလာတိုင်းကျွန်တော်ပြောင်းပြောင်းပြည်ရကျွန်တော်တို့ကပြည်သူတွေညားလာကျွန်တော်တို့ကြောင့်အဲ့လိုချင်းချောက်ခံရပြီဆိုရင်သူတို့စိတ်နောက်ချင်မဖြစ်စေချင်တာလည်းကျွန်တော်တို့ကညားညားပြီးတော့ပြောင်းပြောင်းပေးရအဲ့ဒါကိုကိုယ့်ကိုယ်ကိုအောင်မြင်ပြီးဖြစ်တယ်ဟုတ်လားခင်ဗျာအဲ့တော့အခုလည်းပဲကျွန်တော်တို့ဒီလိုလာနောက်ကိုရမယ်ဆိုတော့လက်မပေါ်ဘူးလက်မထိုးခိုင်းတောင်းဝင်ယူခိုင်းချင်းချောက်အဲ့တော့ကျွန်တော်တို့ကဒီထဲမှာတရင်ယူရတဲ့ပြည့်ရှိနေတယ်ကြောင်ပဲပြောတယ်တိုက်လိုက်လာတော့